ကိုယ်တော်ရတာပုံတိယလုံးရှင်များမြတ်ဘွယ်စီရနေတဲ့ရောဤစီပါရင်ကိုယ်တော်ရလုံးရှင်များမြတ်ဘွယ်စီရနေတဲ့ရောဤစီပါရင်ကိုယ်တော်ရလုံးရှင်များမြတ်ဘွယ်စီရနေတဲ့ရောဤစီပါရင်ကိုယ်တော်ရလုံးရှင်များမြတ်ဘွယ်စီရနေတဲ့ရောဤစီပါရင်ကိုယ်တော်ရလုံးရှင်များမြတ်ဘွယ်စီရနေတဲ့ရောဤစီပါရင်ကိုယ်တော်ရလုံးရှင်များမြတ်ဘွယ်စီရနေတဲ့ရောဤစီပါရင်ကိုယ်တော်ရလုံးရှင်များမြတ်ဘွယ်စီရနေတ